โอเคอารมณ์แม่มิงลาวาจนมามาตีละวาดูชมยิมงลาบ่ตะบูอะเหมยก็ไม่ดูไบก็ถูตะเกยแม่จีอยู่จีไอ้กัวไอ้กัวไม่กัวดาเนาะโอเคตาเนี่ยจนเราหมอนมาเนี่ยไม่ดูอย่าจาพี่เนาะจาไม่ดูอย่าจาพี่ ပြေရဝန်တာပါလေငါကြီးမှာမတွေ့ရကြပြီဆိုမနေ့ကတွေ့သေးတယ်ဘာလျှောက်ဟုတ်လားအော်မေ့နေလို့ဟုတ်ပြီဘယ်ကဲအလဲကနာလေးပါဟာပြိတ္တတွေအများကြီးကြံသေးတာပဲကိုကျွန်တော်အဲ့ဒီပြိတ္တတွေကဒီမှာကြံနေလို့ကြံတာမဟုတ်ဘူးဟုတ်လို့တော့အိမ်တော့ပြောက်နေလို့အိမ်မှာကြောက်ရမယ်လို့မရှိလို့ပါအေးစေးတချင်းမျိုးလေးနဲ့ကဲမယ်လက်ခုတ်တန်လေးကျေးတစ်ဆလောက်တွေ့ပါအောင်ကျေးဇူးများကြီးတမန်ရဲ့
Yeah.
ူများကြီးတော်ပါလေကေရှင်ခုံတန်တွေသိမ့်မြန်အခုလောသူစားနဲ့လိုက်ပြီးတော့စီမျောပြီးတဲ့အတွက်ကျေးဇူးများကြီးတော်ပါလေရှင်တတိယတို့ I love you တတိယတို့ဘုံနေနဲ့သချင်းမျိုးတွေဆိုပြီးဆိုတော့သူစားသချင်းကြီးလေးတော်လို့ဆိုပြပါမယ်သေးကွဲဘူးတဲ့မိန်းကလေးတွေပါလားညီမလေးတွေသေးကွဲဘူးတဲ့ကောင်လေးတွေလည်းခံစားလို့ရတယ်နော်သေးကွဲဘူးတဲ့အမဆိုတဲ့ချင်းလေးဆိုပြကြပါလေသေးကွဲဘူးတဲ့သူတွေပါလားဆိုတော့လက်ကိုနှစ်ချောင်းကိုထောင်းတာနော်နှစ်ခါတောင်ကွဲဘူးတဲ့ပုံပဲချစ်တာမားတဲ့ချစ်တာမားလို့မိရပါလေဆိုပြီးပါအောင်ချစ်တဲ့ပရိသတ်ကြီး